တန်ကိုရီးယားသမရသည့်မွန်ဂျေအင်းဟာယာရုကနေဖြုတ်ချခံခဲ့ရတဲ့သမရဟောင်းပတ်ကွန်ကြီးစတင်ပြဋ္ဌာန်းခဲ့တဲ့ကျောင်းသုံးသမိုင်းပြဋ္ဌာန်းစာအုပ်တွေကိုဖျက်သိမ်းခဲ့တယ်လို့သိရပါဗျ။သမိုင်းပညာရေးဆိုင်ရာဗဟုသုတတွေကိုစနစ်တကျဖြန့်ဝေနိုင်အောင်ကြိုးပမ်းတဲ့အနေနဲ့သမရသည့်မွန်ဂျေအင်းဟာကျောင်းသုံးသမိုင်းပြဋ္ဌာန်းစာအုပ်တွေကိုဖျက်သိမ်းခဲ့တာဖြစ်တယ်လို့သမရရဲ့ထိပ်တန်းပြောရေးဆိုခွင့်ရှိသူရုံးယောင်ချန်ကပြောပါဗျ။ဒါပြင်အဲ့ဒီပြဋ္ဌာန်းစာအုပ်တွေဟာခင်းနဲ့လျော်ညီမှုမရှိတော့သလိုတစ်ဖက်သက်ဆန်တဲ့သမိုင်းကြောင်းဆိုင်ရာအသိပညာတွေကိုဖြန့်ဝေပေးနေပြီးလူတွေကြားမှာသဘောထားကွဲလွဲမှုတွေဖြစ်ပေါ်အောင်လှုပ်ဆောင်နေသလိုသမိုင်းအသိပညာကိုနိုင်ငံရေးအရာရည်ရွယ်အသုံးချတာမျိုးမပြုလုပ်သင့်တော့ဘူးလို့သမရကယုံကြည်နေရလို့လည်းသူကဆက်လက်ပြောကြားခဲ့ပါတယ်။ယခင်သမရဟောင်းပတ်ကွန်ကြီးအစိုးရလက်ထက်ကအလဲရန်နဲ့အထက်တန်းကျောင်းတွေမှာအစိုးရကတရားဝင်ခွင့်ပြုထားတဲ့သမိုင်းပြဋ္ဌာန်းစာအုပ်တွေကိုစတင်ထည့်သွင်းတင်ကြားစေခဲ့တာဖြစ်ပြီးအသုံးပြုနေစေဖြစ်တဲ့စာအုပ်တချို့ဟာလည်းလဝဲချင်းယူဝါဒကိုထင်ဟက်စေကာမြောက်ကိုရီးယားရဲ့အတွေးအခေါ်အယူအဆတွေကိုလိုလားတဲ့ပုံစံမျိုးဖြစ်နေရလို့ပြောကြခဲ့ပါဗျ။အဲဒီနောက်မှာတော့သမရဟောင်းပတ်ကွန်ကြီးအစိုးရဟာ Liberal Party နိုင်ငံရေးအကဲခတ်တွေရဲ့ဝေဖန်မှုတွေနဲ့ရင်ဆိုင်ခဲ့ရပေမဲ့လည်းယခုနှစ်အတွင်းမှာပဲကျောင်းသုံးပြဋ္ဌာန်းစာအုပ်အသစ်တွေကိုပုံနှိပ်ထုတ်ဝေခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းသမရပတ်ကွန်ကြီးအာဏာရှိစဉ်ကာလမှာပြဋ္ဌာန်းခဲ့တဲ့အဲဒီသမိုင်းဘာသာရေးဆိုင်ရာပြဋ္ဌာန်းစာအုပ်တွေဟာသူ့ရဲ့ဖခင်ဖြစ်သူအာနာရှင်သမရပတ်ချုံဟီအုပ်ချုပ်စဉ်ကာလကိုအမွန်းတင်ဖော်ပြဖို့အတွက်ရည်ရွယ်ခဲ့တာဖြစ်တယ်ဆိုတဲ့ထင်မြင်ချက်တွေလည်းထွက်ပေါ်ခဲ့တယ်လို့သိရပါဗျ။သမရဟောင်းပတ်ကွန်ဟီရဲ့ကျောင်းသုံးပြဋ္ဌာန်းစာအုပ်တွေနဲ့ပတ်သက်ပြီးတောင်ကိုရီးယားနိုင်ငံမှာရှိတဲ့အလေတန်းနဲ့အထက်တန်းကျောင်းအလုံးရဲ့တိတိမ900ခန့်လုံးသာရှိတယ်။စာသင်ကျောင်းပေါင်း80လောက်ကသာအစိုးရကထုတ်ဝေတဲ့ပြဋ္ဌာန်းစာအုပ်တွေကိုလက်ကင်ပြုတင်ကြားသွားမှာဖြစ်ကြောင်းပြောကြားခဲ့တယ်လို့လည်းသိရပါဗျ။